ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့ပြည်ရင်းမိုးလေဝသအခြေအနေတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလီအားအသင်တင်မှာအားကောင်းနေပြီးတံဘင်္ဂလားပင်လယ်အော်မှာမုတ်တုံလီအားနေနေပါတယ်ဒီနေ့ညနေထိခမန်းချက်ကတော့ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကွက်ကြနေပြီးတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကချင်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကျဲကျဲစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာနှံ့ပြားမိုးထချုံရွာပြီးရန်ကုန်တိုင်းဒေသကြီး AR တိုင်းဒေသကြီးနဲ့တနင်္လာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။မြဝကျွန်းပေါ်မုံတမာကွေမော်တနင်္လာရီကံရွန်းတခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါကြံမိုးသက်လေပြင်းများကျရောက်ပြီးလှိုင်းသင်တင်းမှလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကျခြင်းရေပြင်မြေပြင်လေဟာကျွန်တော်ကို35မိုင်ထိတက်ခိုင်နိုင်ပါတယ်။ကြံမြမပင်လယ်ပြင်မှာလှိုင်းသင်တင်းရှိပါမယ်။နောက်မြတ်အတွက်ခံမှန်းချက်ကတော့မြန်မာနိုင်ငံအလဲပိုင်းဒေသတွေမှာထစ်ချုံမဲ့အခြေအနေများဆက်လက်ဖြစ်ပေါ်နေပါမယ်။မှတ်သားဝယ်ရာမိုးရေချိန်တွေကတော့ကုကိုးချင်းမြို့မှာ 4.73 လက်မဖျာပုံမြို့မှာ 3.83 ညလက်မခန်းဒီမြို့မှာ 2.83 လက်မညာဦးမြို့မှာ 2.63 လက်မတက်ခမီမြို့မှာ 2.63 ညလက်မကော့တောင်မြို့မှာ 2.48 လက်မအောင်လံမြို့မှာ 2.44 လက်မချင်းလေးမြို့မှာ 2.28 လက်မမော်လိုက်မြို့မှာ 2.23 ညလက်မနဲ့ကလေးဝါမြို့မှာ 2.39 လက်မတို့ဖြစ်ကြပါတယ်။နေပြော်နဲ့အနီးတဝိုင်းရန်ကုန်မြို့နဲ့အနီးတဝိုင်းနဲ့မန္တလေးမြို့နဲ့အနီးတဝိုင်းတို့အတွက်ဒီနေ့ညနေထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထချုံရွာပါမယ်။